Yadkin, no go back toga, tomorrow go pian lazime, tomorrow at the same comu pisime, tomorrow bow out to go ne pibime. Hallelujah, amen, Eddie, our young Jesus, Jimene Druga, the name and no go back on Matuakim, Atua canal of Sakaya. A papi Yadkin, Kurogo Jesu tene, the name of Kuron, no go back to option, Genodogo Zagap, Yome, Yada Jesu tene, a Yachinzi Rango, Kuroye, no go back to it, the good on it, the Yachin, no go back to it, the good on it, pian lay pigeon, Kanzaya Ziba, pa, the Mruja. Jare kama yada to nane jara maho pene yungji do nalong dane na thangda to dure phipo yandwa mazara mu ba koro go niya pe bare tumiro winyano phaya go niya pe bare sakka an su taung ne kama yesu phaya nama nai su taung mare pha amen hallelujah tumaro di ne ka ma ja kin ma goun no me jesu ro jaung mo lo 2020 go tumaro naw song chain thi yau la nai ne2021年ကျမတို့အတွက်စိတ်လုံရှားစရာကောင်းတဲ့နှစ်ဖြစ်တယ်လူတွေတီးတီးကလည်းလာမယ့်နှစ်အတွက်ပြင်ဆင်နေကြတယ်ယူပါယုံနေခြားရတဲ့သူတွေကလည်းရင်းနေတယ်အချို့လူတွေကလည်းစုတောင်းခြင်းနဲ့ပြင်ဆင်နေတဲ့သူတွေရှိတယ်ပြင်ဆင်နေပုံအမျိုးမျိုးနဲ့စိတ်ပိုင်းဆိုင်ရာခန္ဓာပိုင်းဆိုင်ရာဝိညာဉ်ပိုင်းဆိုင်ရာပြင်ဆင်နေပုံအမျိုးမျိုးရှိကြတယ်အဲ့ဒီအထဲမှာကျမတွေနဲ့ဒီနေ့နှုတ်ကပတ
ပြင်ဆင်တဲ့အခါမှာကို့အတွက်ကိုပဲပြင်ဆင်တာမဟုတ်ဘဲနဲ့ဖယားသခင်ရဲ့အလိုတော်ဖယားသခင်ရဲ့အကြံစီတော်အတွက်ပြင်ဆင်ဖို့ရင်လိုအပ်ပါတယ်လူတွေရဲ့ပြင်ဆင်တဲ့အခါမှာငါနောက်နှစ်ကြလို့ရှိရင်ဝိတ်ကြဖို့ရင်တော့လုပ်မယ်နော်အချို့ကြတော့လည်းနောက်နှစ်ကြအိမ်ဝင်နိုင်ဖို့ရင်တော့ကြိုးစားမယ်ငါနောက်နှစ်ကြလို့ရှိရင်မိသားစုတွေနဲ့အတူပြန်တွေ့နိုင်ဖို့ရင်တော့ငါလုပ်မယ်အဲ့ဒီအားလုံးကတော့ကောင်းပါတယ်ဒီရာလေမိတ်ဆွေရဲ့တတတဲမှာဖယားနိုးစိုးရဲ့ရာတွေဖြစ်ကောင်းဖြစ်နိုင်တယ်အဲကျမတို့ဒီကျမတို့ရဲ့ယူပါယုံကကိုအတွက်ဆိုတဲ့နေရာလောက်မှာပဲမရက်တန်သွားဖို့ရန်တော့လို့တယ်ကျမတို့ရဲ့ယူပါယုံဒီကျမတို့အသက်တာထက်ကျမတို့ရဲ့အသက်တာကိုကြော်လွန်၍ပဝင်းခြင်းကလူတွေအတွက်ဖျားသခင်ရဲ့နှလုံးသားတော်ရဲ့အလိုတော်ပြည့်စုံဖို့ရန်အတွက်ဖြစ်တဲ့။ဘာကြောင့်လဲဆိုတော့ဖျားသခင်ကကျမတို့ကိုကျမတို့တယောက်စာအတွက်ပဲဖန်ဆင်းထားတာမဟုတ်ကျမတို့အားဖြင့်လူမျိုးတကာကောင်းကြီးရဖို့ရန်အတွက်ဘုရားသခင်ဖန်ဆင်းထားတယ်။အာဗြဟံကိုဖျက်ပေးတဲ့ဂရုတော်အဲ့ဒါပဲ။တင့်အားဖြင့်လူမျိုးတကာကောင်းကြီးခံစားရမယ်။ဒီနေ့ကျမတို့အားဖြင့်သူများတွေကောင်းကြီးခံစားရဖို့ရန်အတွက်ယူပါယုံထားပြီးတော့2021ကိုဝင်စားရအောင်။အာမင်။အဲ့တော့ဒီ2020မှာတော့ကျမတို့အချိန်တွေအမျိုးမျိုးကြုံခဲ့ရတယ်၊ရုန်းကန်ရတယ်၊အချို့တွေလည်းကိုမသေးယုံတမယ်ဟဟ ला အချို့တွေလဲကိုအစင်ပြေယုံလေးတမယ်အသက်ရှင်ခဲ့ရတယ်အမေ2021မှာတော့ကျမတို့ကျေးဇူးတော်အားဖြင့်ကျမတို့ရဲ့ဆုတောင်းခြင်းအားဖြင့်ကျမတို့ကိုယ်တိုင်အစင်ပြေယုံတာမကဘဲနဲ့ကျမတို့ဒီတာ၍သူများတွေအတွက်လေးပဲနှလုံးသားရှိပြီးတော့သွားကြရအောင်ယေရှုကဒီလိုပြောတယ်မဿဲခန်းကြီး16အငယ်24မှာငါ၌စီးကပ်လိုသောသူဖြစ်လျင်ကိုညင်းပယ်ရမည်ကိုလက်ဝါးကတိုင်ကိုထမ်း၍ငါနောက်သို့လိုက်ရမည်ယေရှုကပြောတယ်ကိုညင်းပယ်ရမည်ကိုလက်ဝါးကတိုင်ကိုထမ်းပြီးငါနောက်ကိုလိုက်ရမည်အဲ့ဒါဘသူတွေကိုပြောနေရလဲဆိုတော့တပည့်တော်တွေကိုပြောနေတာတပည့်တော်ဆိုတာမိတ်ဆွေနဲ့ကျမလိုလူတွေဖြစ်တယ်ယေရှုခရစ်တော်ကိုချစ်ပြီးတော့ယေရှုနောက်ကိုထာဝရလိုက်ဖို့ရန်အတွက်ဆုံးဖြတ်ထားတဲ့လူတွေအမေရိုးရိုးလိုက်လို့မရဘူးကျမတို့ဒီကိုညင်းပယ်ပြီးတော့လိုက်ရမယ်ကိုညင်းပယ်ဆိုတာဘာလဲကိုကြိုးပဲကြည်တာမျိုးမဟုတ်သူတစ်ပါးရဲ့အကျိုးကိုကြည်တာကိုကြိုးစွန့်ပြီးတော့အသက်ရှင်တဲ့အသက်တာကိုတွားလာရမှာဒီခက်ကြီးမှာတော့အဲ့ဒါကတိတ်ပြီးတော့ခက်မစားတော့ဘူးဖြစ်တယ်ဒီခက်ကြီးကတော့ကျမတို့ပို့ပြီးတော့လူတွေကကိုပဲ center လောက်လာကြတယ်man center ဖြစ်လာတယ်เนาะ self center ဖြစ်လာတယ်လူတွေကကိုပဲဘ ਹੁ ပြုတ်ပြီးတော့ငါအစင်ပြေဖို့ငါကောင်းစားဖို့ငါမိသားစုအတွက်ငါအတွက်ငါယူပါယုံအတွက်ဆိုတဲ့စုတောင်းရင်တော့မှကိုတို့ကျွန်တော်ကိုကောင်းကြီးပေးပါကိုတို့မဆပါကိုေးကပါစသဖြင့်ကို့အတွက်ပဲပျော်ရွှင်စေပါချမ်းသာစေပါပိုကောင်းတဲ့အိမ်ကိုပေးပါပိုကောင်းတဲ့ပစ္စည်းကိုပေးပါဆိုတဲ့ကို့အတွက်ပဲဖရာသခင်ကိုတောင်းဆိုတတ်ကြတော့ကိုရောရဲ့အလိုတော်ဘာလဲဖွင့်ပြပါအဲ့ဒီရပြည့်စုံဖို့ရန်အတွက်ကျွန်ုပ်ကိုအသုံးပြုပါဆိုရဲဆုတောင်းချက်မျိုး
The people in it never lie, so I'm in Dria. A mace in a jamaro ate him a mababo and relu at it. Hallelujah. Amen. Yeshua, Bajamulo, Jamarugo. Yempe, Kayarale, Bajam go to go the machine. Go go yempe, beetle, Bajam at the shinya male. The Pianke, a little to give so in Bajam lace and mego, Jamaro aloma shijamabe. Pianke, Jamaro go go yempe, Kaina. But one may do a boy and drum home. A toilet pure repair that's on a rope, pans and up your own, a rook go ye, you eat him, machine and a rotoya, my lama, hope out. Pian get tomorrow go, go go go. Nimbe kindness or tomorrow, but one machine and a toabo and drop your arm, hope out. As well as Nimbe at the blue robots, so then automated Nimbe be that pitoy. I mean, then go go go. Go to go attention, jing with Nimbe, sorry, ya got things, reach him, move chit. Badway reach it, Ali. Bogong boyan to a rich agent. Jenzarema Abraham will pay at the end to it. Urido da is a good down. Is a good pay at the end down. Abraham will song shows agent loma ho. Abraham will pay at the king. Abraham is she the mia a ya a longa pay at the king to a pillazi boyandra. Pay at to a ya ya pillabi so ye. Any luye bawa will pay up pine bee. Any luye bawa will chide the low pay at the king. Pontun loyare, lampia loyare, gongji, pelo yare. Jamaru apiad king or Jamaru bawaye, a say by a chongo be pere so ye. Jamaru bawama, go lochin e yaga bom yabi piad the king or nea peraga nene, so piadi and Jamaru bawat kulongo, mabine debu pite. That's why piakin, Jamaru will lampia general lampia lo mea, piadi and Jamaru gongji page in the lo pelo mea. Payan king, a jumaru go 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 nyimbe kaina, jumaru song show mumo hobu, jumaru boa made wabu mobu, jumaru boa at the darema, paya the king, a lure of dizom labi, payaki gongji mingalane, dizom labu yan drop shede. Missui, Abraham at the dao gigi e kama, tu hat tam and loo de yapa, tu neem be mada to send me me so ye, tu ha jim yet a poko deal a pillazia jam shibu. Young GJ and Parkin, so be looting yas or a confusion, Kayan and Lutia Lepilazia, a jam shibu. Loka Jima, did I make Lumati to Matina to Bua Pidoyama, Chete? Dabbe me to a payas gago nakami. Go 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 nyim baby. Do ye chisel no dago rama. Payas came to a puzo boyan. Be a kere at the jump. Do ha. Loka ji the kuloma she lure. Muslim may pipi, Jew may pipi, Korean may pipi, Luri ha, Liza yare poko ji de apila care. Payad kinga, do ye boa at the dago, Payago along pere a cup, Payaga along piamido, pelo yare at the dapsilla, Payaga jumaru go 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 nyimbe kinesua, jumaru at his zati de go pia pe baby, Payad the king gomichin, Payad the king lambia bejin, Payad the king gongji mingalar in a pi bejin loopit. Hallelujah, Amen. Jumaru ga nga sore a yane pini de the you, Payad the king, lochine a ya, Lolo maya de boosura. Tibo lure. Bibao, nga, soreya, shine de de yue, paya lochina, lolo meabu. Erojimaru a papi bolule, nga soreya pebu lure, kukuku, nyimpe buyendra, lure. Natana set the gojimaru to ajame, so ye, kukuku, kukuku, uzama be bene. In the paya the king a lo uzabe wood lure. Erikama timbawata darima, payak and lochina, lolo yala lame. Nazore ya pini the payaking a jumaru. Pajin is you buying with jumaru me and I mamma ho. Nazore ya a jumaru with you buying tea doazi. Payay you buying a jumaru. Lumurga will be only gongji pissibo. Abraham boma payakin tari you buying a elumu. In a jumaru boma le payaga tari you buying a lump jimari you buying pite. The mejumaruga Nazore ya a swell and near. Nga a sin pie bo sura laube. Nga a thin no a toa sura laube. Hamamoy, nga ye long a toa sura lau. Nga mi tazu a toa sura lau nebe. Ji nani de suin. To ji mare payad kin juba yung ujumaru. Nyanai mama hopu pite. Gadiama payad kin juba yunga. Hode a pokari peni yare. Tazu ujumaru ga. Ku ye zati ga. Pokam pejin bu soye. Jumaru di payakin juba yung na wu lai mama ho.
ဖယားကခေါ်တဲ့အရာနောက်ကိုလိုက်နိုင်မှာမဟုတ်ဖယားကသိရဲ့ကျွန်မတို့ရဲ့အသက်တာထဲမှာကိုညင်းပေမှပဲသူ့ထားထားတဲ့ယူပါယုံသူ့ထားထားတဲ့ပန်းနိုင်ကိုကျမတို့ဟာရောက်လာနိုင်မှာဖြစ်တယ်ဆိုတော့ယေရှုသိတဲ့အတွက်ကြောင့်ယေရှုကတပည့်တွေကိုပြောတာကိုညင်းပေရမယ်မင်းတို့ကငါတပည့်ဖြစ်ချင်တယ်ဆိုရင်ငါထားတဲ့ပန်းနိုင်ကိုရောက်တဲ့သူတွေဖြစ်ချင်တယ်ဆိုရင်ငါဖြစ်ချင်တာငါလုပ်ချင်တာတွေနဲ့ပဲပြည့်နေလို့မရဘူးတခါတည်းမှာယေရှုထားထားတဲ့ပန်းနိုင်ကိုရောက်ဖို့ရန်အတွက်သင်အချိန်နေပေးရတာရှိတယ်ငွေကြေးတွေအကုန်ခံရတာရှိတယ်တက်တောင်းတက်တောင်းမဖြစ်တဲ့အချိန်တွေရှိတယ်မျက်ရည်ကျရတဲ့အချိန်တွေရှိတယ်မေးစေကျမဘာလို့အဲ့လိုပြောနိုင်လဲဆိုတော့ကျမကိုရင်ဂျုံခဲလို့ဖြစ်တယ်။ကျမဖခင်ရဲ့အလိုတော်နောက်ကိုကျမလိုက်တဲ့အခါမှာပန်းခင်းလန်းကိုရှောက်ရတာမဟုတ်ပါဘူး။ကားတိုင်းလန်းကိုရှောက်ရတာဖြစ်တယ်။ခက်ခဲမှုတွေရှိတယ်။အဆင်မပြေမှုတွေရှိတယ်။ပင်မန်းတဲ့အချိန်တွေရှိတယ်။တရက်မှာတစ်နာရီနှစ်နာရီပဲအိပ်ရတဲ့အချိန်တွေရှိတယ်။ဖိအားတွေအများကြီးခံရတဲ့အချိန်တွေရှိတယ်။ပေါ်လူပြောသလိုမျိုးသင်မောပြက်ချင်းကိုလည်းငါကြုံတွေ့ရတယ်ရိုက်နှက်ချင်းကိုလည်းကြုံတွေ့ရတယ်။ထောင်ကျတဲ့အရာတွေကိုလည်းကြုံတွေ့ရတယ်။ငါငါငါဆိုတဲ့အရာနဲ့ပဲပြည်နေတဲ့လူကအဲ့လိုအရာတွေကြားမှာကြုံတွေ့ရမယ်ဆိုရင်ဘယ်ကြုံတွေ့ချင်မလဲ။ဒါဆိုရင်ခရစ်တော်နောက်ကိုဘလို့လိုက်မှာလဲ။အမေတိဘွားအဲ့ဒီပင်မန်းချင်းဆင်းရဲချင်းခက်ခဲချင်းတွေကအဆုံးမဟုတ်ဘူး။အဆုံးမှာဖယားခင်ထားတဲ့ပန်းနိုင်ရှိတယ်။ဟာလေလုယာ။အမေအဆုံးမှာဖယားထားတဲ့ပန်းနိုင်အလွန်ကြီးတယ်။ဒါမဲ့အဲ့ဒီကိုသွားဖို့ရန်အတွက်ကျမတို့ငါဆိုတဲ့အရာနဲ့ပဲပြည့်နေလို့မရဘူးကိုညင်းပယ်မှုမရှိလို့မရဘူးကိုညင်းပယ်ရမယ်ကြီးမားတဲ့ယူပါယုံတွေအတွက်ကြီးမားတဲ့အဖို့ခတွေပေးရမယ်အဲ့ဒီအတွက်ငါဖြစ်ချင်တာပဲအာယုံဆိုင်နေလို့မရတော့မာရိဖခင်ကသူ့ကိုခေါ်လာတယ်အကြီးမြတ်ဆုံးဖခင်ရဲ့သားတော်ယေရှုကိုကိုဝင်ဆောင်ရမယ်။ဝါဒါကြီးမားတယ်ယူပါယုံမယ်။ကြီးမားတဲ့ယူပါယုံသူ့ဘဝအတွက်ကြီးမားတဲ့ assignment ဖြစ်တယ်။ဒါပေမဲ့ပြဿနာကဘာလဲဆိုတော့အဲ့လိုမျိုးသူကိုဝင်ဆောင်မယ်ဆိုပေးရမယ်အဖိုးခါလဲအရန်ကြီးတယ်။ပေးရမယ်အဖိုးခါကသူ့ရဲ့အဆက်သိက္ခာဖြစ်တယ်။ပဝင်းကျင်ကလူတွေအားလုံးကသူ့ကိုဝိုင်းမိကြိတ်ရတာ။သူ့ကဘသူမှနားလည်ပေးမှာမဟုတ်သူချစ်တဲ့သူနဲ့လက်ထတော့မဲ့သူဖြစ်တဲ့ယောသက်ကတော့သူ့ကိုနားမလည်နိုင်တဲ့အတွက်စွန့်ပစ်ဖို့ရန်တော့ကြံစီနေတယ်။စဉ်းစားကြည့်ပါ။အချစ်ဆုံးသောလူဖြစ်တဲ့လူကတော့မှသူ့ကိုစွန့်ပစ်ဖို့ထီတော့စဉ်းစားခြင်းခံရတဲ့အမျိုးသမီးလေးတစ်ယောက်ဖြစ်တယ်။အဲသူပေးရမယ့်ဖိုးခါအရင်ကျေဒါမဲ့ तू ကလေငါ့အတွက်ဆိုတဲ့အရာပဲစဉ်းစားခဲ့မယ်ဆိုရင်ယေရှုခရစ်တော် तू ကိုဝင်ဆောင်ခွင့်ရလာမှာမဟုတ်အမေငါဆိုတဲ့အရာကိုမစဉ်းစားဘဲနဲ့ तू ဘာကိုစဉ်းစားလဲဖယားသခင်ကိုရောအလိုအတိုင်းကိုရောကျွန်မနိုင်ဖြစ်ပါစေလို့ तू စဉ်းစားခဲ့တယ်ဒီကျွန်မတို့လည်းအဲ့လိုဝန်ခံမှုမျိုးရှိဖို့လိုတယ်ငါဆိုတဲ့အရာပဲမစဉ်းစားတော့ဘဲနဲ့ကိုရောဘာအလိုရှိလဲကိုရောယူပါယုံကဘာလဲကိုရောဘာတွေဖြစ်စေခြင်းလဲ2023အတွက်ကိုရောဘာတွေဖြစ်စေခြင်းလဲကိုရောဘာတွေလုပ်စေခြင်းလဲကျွန်တော်တမေကျွန်တော်အသက်ရှင်ခဲ့တာနှစ်ပေါင်းများစွာရှိခဲ့ပြီအမေလာမယ့်နှစ်ကနေစပြီးတော့ကိုရောအလိုတော်ကိုကျွန်တော်ကိုပြောပါမိတ်ဆွေတဖြည်းဖြည်းနဲ့သင်သိလာမယ့်အရာကကို့အတွက်ကိုအသက်ရှင်တဲ့အရာကအရင်သေးလွန်းတယ်ဖယားသခင်တို့အသက်ရှင်တဲ့အရာကအလွန်ကြီးမြတ်တဲ့အရာဖြစ်တယ်ဟာလေလုယာအာမင်မာရိအာဗြဟံလိုပဲတာမန်အမျိုးသမီးငယ်လေးပဲသူနေတဲ့မြို့ကနာဇရက်မြို့ဖြစ်တယ်။နာဇရက်မြို့မှာဘာမှထူးခြားတဲ့အရာမရှိဘူး။နာဇရက်မြို့ကဘာမှကောင်းတဲ့အရာတွေလည်းထွက်ပေါ်တာတွေလည်းမရှိဘူး။ဒါပေမဲ့မြို့ငယ်မြို့ရုပ်လေးဖြစ်ပေမဲ့ဘုရားသခင်ကအဲ့ဒီမြို့ကနေပြီးတော့အဲ့ဒီဘသူမှမသိတဲ့အမျိုးသမီးလေးတစ်ယောက်ဟာသူ့ကိုသူညင်းပယ်ပြီးဘုရားရဲ့အလိုတော်ကိုဝန်ခံခဲ့တဲ့အခါကြီးမားတဲ့အမှုတွေဖခင်လှုပ်လာတယ်ဒီနေ့ဒီလိုပဲကျမတို့ဒီလေကိုညင်းပယ်ပြီးဖခင်ရဲ့အလိုကိုလိုက်မယ်ဆိုရင်ကြီးမားတဲ့အမှုတွေကျမတို့ရဲ့အသက်တာထဲမှာဖြစ်လာမှာဖြစ်တယ်ဟာလေလုယာအာမင်ဟာလေလုယာအဲ့တော့ဖိလိပ္ပိအခန်းကြီး1အငယ်
လေးရနေရှစ်မှာဒီလိုပြောပါတယ်ဖိလိပ္ပိခန်းကြီးနှင်းအငယ်လေးရနေရှစ်ကောမှုရာကိုတမရှိမှာပဲသူ့အမှုအရာကိုအချင်းချင်းရှုမှတ်ကြလောခရစ်တော်၌ရှိသောထိုစိတ်တဘောကိုသင်တို့၌လည်းရှိစေကြလောထိုသခင်၏ဖျားခင်၏တရံတော်နှင့်ပြည့်စုံတော်မူသည့်ဖြစ်၍ဖျားခင်၏ပြိုင်သောအမှုကိုလူယူခြင်းအမှုဟုမထင်မှတ်လျက်ပင်မိမိအတရေကိုဆွံ့၍အစေခံကြုံ၏တရံကိုဆောင်ယူလျက်လူကဲ့သို့သောအဖြစ်၌ဖွားမြင်ခြင
Lawakarema ate kanzin tie on, sejon kame go go, name charo mui. Hallelujah. Every time I bow me, go mu yago, shum madama hope, do a mu yago, a chinjin shumapa. The hampaye a luro pite. The town is a dema. Go jo dobe go at the shinam, you way, my load there. Sabi don't not but do go goony yamle. Go piao me a goro. The town is a dema. General Hoa Pitchin, a dear Pitchin, a sura long neighbor, General Jamma Duaro. A look beautiful you buy a machia with Jamma Bio. Okay? Shiame. Then do it, then you buy on Shiame. Then me a long mabbin may yell line it. Go muyago chishu nere, but while long mabbin may yell line it. That is so small. A yen tail on it. Tapir not the sin to Abba. Abraham Lomu. Marie Lomu. Jim Nere do Pitchin, a so ye. And it not the sin to Abba. And I got bales or a chinche a mu yago shum met the sin he to Abu Lu alave. Ame. Alum you tomorrow, now the sin to Ajan Panet to the lay solution. Tomorrow a say canny Jim Pitte. Tomorrow I'll ling nang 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 every pinny, but oh my tomorrow a say come on hope. A chin chin a say canjinga. Yeshua a say go canny Jim Pitte. The Emma Lure Yeshua pure. Then what? Not ham jarre chima, no la gie. Not eat a chima. Nga po, a wiggle, bede. Nga ye sare chima nga go, ye died. Nga salam ne chima nga o mogu tree. A little bure come a luria sinzare goro. Tenoro bironga goro go, a little low bele. Come a ye shua pure tena. A nezo no dure go, load them yang, nga ho load de, lo bure ye shua. Dero, lo a chin chin jamaro pure a mu ranga. Ye shu lo need up, shed. Lu a chin chin? Little shoot hara. Ye shoo, little shoot harabe. Lu a chin machida. Ye shoo machidabe. Chua bure. Mo babu, to know a lure away machida piao chide. Ye shoo adam a gentle in my bure. Nian and ye go round machim, and nian a piao chides of blue mamma pin like they attain my chichim nida shire sura. May yo moo, ye shoo. May yo moo. A bob your art, chitta de lu may. Mamiene lugo chitta suraga. Niene lura machin, then chitta de lu, lo biolo go mayara pit. No, I applaud it, Yeshua. Ero, niene lu, chiame. A chinchin, a sea canne so in daha. Payan the king will let there, a sea canta de lu pitis or yung lo yare. Ame, ero, not how much I do, Jamal Dware kama. Go to a cove, Gidam Hope. Go to a cove, low mellow, stomped on a hope and a coro. Jano Jama, Padugo, a say Kayamle. Below ministry, ma say Kayamle. Below Lu Osurim Sademir say Kayamle, Kalila, Lungela, Lugila, Amohoye, Below Murocanale, Mediala, the Chena, Sadapin. Any Yarima, a say Kamoya and the Loba. Go popular people, we low high na maho. Go to go look at a more. A sick and moy and a sick and tune the yaw gato. Low sama. Jamaro di kijia, the pibine bobido. Self promoting loaded kiji pilave. Go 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 bobido. Chim out a kip, no? Da kip ki ye see jam ye toala who bones them chitty. A yankin and madurora, they jar. Go keep my selfie de bolare. Selfies of bale. Go go the bong yet, no? Hala. Go blah la lays, hala. No, be in tomorrow. And I go Facebook or Instagram no much tomorrow. Then a kitchy yell up. Ah, I come male. Sayira, beautiful day. The girl, no? Beautiful me, lo yejena, hala. A mele, quack, beautiful me, so take my gown low, no? Ah, beautiful days, a girl, no? Then like. Tame. Any ya, bar, bar, you go, po, piro. Who's all Ali, so raw?
ကိုကိုကိုပဲပို့ပြီးအာယုံစိုက်ဖို့ရန်အတွက်လှုံ့ဆော်လာတယ်။သူများတော့ဓမ္မရိုက်ပေးဖို့အတွက်ဆယ်ဖီပဲရိုက်ဖို့စိတ်ဝင်စားတော့တယ်လူတွေက။ဟုတ်လား။ပြီးတော့ကိုရဲ့ပိုင်ဆိုင်မှုတွေကြွားဖို့ပဲစိတ်ဝင်စားတော့တယ်ဟာ။ကိုစားတဲ့အရာနော်ကိုဝတ်တဲ့အရာအဲအဲ့ဒါတွေကိုပဲဓမ္မရိုက်ပြီးတော့အမျိုးမျိုးတင်ကြတယ်။အဲ့လိုပြောလို့တင်တဲ့လူတွေမှားပါတယ်လို့လေကျွန်မပြောချင်တာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ဒါခေရဲ့ပုံစံဖြစ်တယ်ဟာဆရာမဆရာလည်းငါဖုန်းနဲ့ငါရှိတာငါတင်တာကိုဘာပြောနေရလဲမိတ်ဆွေကိုကျွန်မအပြစ်တင်တာလည်းမဟုတ်ဘူးဒါဒီခေမှာပို့ပြီးတော့ခေစားလာတဲ့အရာကိုပြောပြ Instagram တို့ Facebook တို့စသဖြင့်ဒီအရာတွေကလည်းဒီလိုမျိုးလှုပ်ဖို့ရတဲ့ platform တွေကပေါ်လာတယ်လူတွေကလှုပ်ကြတယ်အားလုံးလေးလှုပ်တယ်ဒီခေတ်မှာမလုပ်တဲ့လူအားလုံးထူးခြားနေရလို့ထင်နေရမှာဟလားမီဒီယာကတော့အားလုံးလေးသုံးပြတယ်ဥမာကျမတို့ကိုယ်တိုင်တော့မှအခု Facebook ကနေပြီးတော့ live တွေလွှင့်ရအဲ့တော့ကျမတို့ဒီတတိတောက်ထားရမယ်ဒီလိုမျိုး trend နဲ့မှာဒီလိုခေတ်ရစီးကြောင်းနဲ့မှာကျမတို့တွားရတာဖြစ်တဲ့အတွက်ဟိုဒီခေတ်စကားနဲ့ပြောမယ်ဆို new normal ပေါ့နော်အသက်သော normal ပုံစံပေါ့တေချာတာတော့အရင်ခေတ်နဲ့မတူတာတော့တေချာတယ်ဟုတ်လားမဟုတ်ဘူးလားပြောโอเคအဲ့တော့ကျမတို့ဒီလိုမျိုး new normal ထဲမှာဒီလိုမျိုးပုံစံအသစ် trend အသစ်ထဲမှာကျမတို့ဒီတွားတဲ့အခါမှာတတိတော့ထားဖို့လိုတယ်အဲ့တော့ဘာလဲဆိုတော့ငါဆိုတဲ့အရာမှာပဲမပြီးသွားဖို့ရန်အတွက်တတိတော့ထားဖို့လိုတယ်ဘာဖြစ်လို့လဲဆိုတော့ဒီ KC ကြောင့်ကြီးကငါဆိုတဲ့အရာကိုပဲ promote လုပ်ဖို့ရန်အတွက်ပို့ပြီးအယုံစိုက်ဖို့ရန်အတွက်တွန်းအားပေးနေတာဖြစ်တဲ့အတွက်ကြောင့်ငါပဲငါဆိုရရပဲ popular ဖြစ်ဖို့ရအတွက်ပို့ပြီးတွေးဆောင်မှုများနေတဲ့အတွက်ကြောင့်အဲ့တော့ကျမတို့ဒီဘာလို့ဖို့လိုအပ်လဲဆိုတော့ကိုယ့်ကိုယ်ကိုယ်မှာပဲမရက်တန့်လိုက်ဖို့ရအတွက်လိုအပ်တယ်ကိုစားတာတွေတင်တယ်ကောင်းပါတယ်တင်လို့ရပါတယ်ကိုစားတာကိုတင်တာသူများစားတာတော့တင်တာမှမဟုတ်တာဆိုပြီးအချို့လည်းပြောမှဆိုလို့เนาะဟုတ်ပါတယ်တင်လို့ရတယ်ဒါပေမဲ့အဲ့လောက်မှာပဲမရက်လိုက်နဲ့သူများကိုလည်းကြွေးပါเนาะကျမတို့ကကိုပဲစားပြီးသူများကိုမကြွေးရင်လည်းမကောင်းဘူးအဲ့တော့ကိုပဲစားတဲ့ပုံတွေမတင်မဲနဲ့သူများကိုကြွေးတဲ့ပုံတွေလည်းတင်နိုင်ပါစေဟာလေလုယာအာမင်ပြီးတော့ကျမတို့ဒီကိုလုံးတမအရာအားလုံးပါလေကိုပဲအာယုံစိုက်တော့တာမဟုတ်ဖ ೇನೆ အခုကကိုဘာဝစ်လဲကိုဘေးသွားလဲကိုပဲအာယုံစိုက်တဲ့အရာများလာတယ်လူအဲ့လိုမျိုးမဟုတ်ဖ ೇನೆ အငယ်ဆုံးသောသူတွေကိုလည်းစိတ်ဝင်စားတဲ့အမှုတွေကိုမိထားလို့မရဘူးဖြစ်တယ်မိမမဲ့ကလေးတွေပျောက်ဆုံးဝိညာဉ်တွေစိရဲသားတွေခက်ခဲနေတဲ့သူတွေအချို့လူတွေပတ်စံတော့ရှိနေပေမဲ့ကြေကွဲနေတဲ့သူတွေဝမ်းနည်းနေတဲ့သူတွေပတ်ဝန်းကျင်ကိုကျမတို့ဒီမိထားလို့မရဘူးကျမတို့ကိုမှာပဲရက်လိုက်ရင်တော့အဲ့ဒါတွေအားလုံးကမေးမိန်သွားမယ်တဖြည်းဖြည်းနဲ့ခကြီးကကိုအာယုံစိုက်ဖို့ရန်တော့ပို့ပြီးတော့ဖြစ်လာပြီမဲ့လေဒီအရေးကိုကျမတို့ရက်တမ်းလိုက်လို့တော့မရဘူးဒါပေမဲ့တစ်ဖက်ကနေပြီးတော့ be careful တတိထားပါအဲ့ဒီထောင်ချောက်ထဲမှာပိတ်မမိသွားစင်းနေအဲ့လောက်ပဲအသက်မရှင်ပါနဲ့ကိုကယူဆိုင်ဖို့ရန်တော့ဖရားအလိုရှိပါတယ်ကိုကောင်းကြီးပေးဖို့ရန်တော့လေဖရားအလိုရှိပါတယ်အကောင်းဆုံးသောအစားအစာတွေဖရားခင်စားဖို့ရန်တော့အလိုရှိတယ်တလွဲမယူစေခြင်းမူဆရာမဆရာငါတို့ကြတော့ငပိနေပဲစားပြီးသူများကိုကြတော့ကြွေးခါအဲ့လိုမျိုးကျမဆိုလိုချင်တာမဟုတ်ဘူးโอเคအဲ့တော့ဒါမဲ့ကျမပြောချင်နေရကို့လောက်မှာပဲမရက်သွားနဲ့အခြားလူတွေကိုမေ့မထားနဲ့ကျမတို့ကိုမှာပဲရက်လိုက်မယ်ဆိုရင်ကျမတို့ဒီဖရားတခင်အလုပ်လုပ်ချင်တဲ့အရာတွေဆက်ပြီးတော့လုပ်ဖို့ရင်ခွင့်ရပေးလို့မရတော့ဒါဝိတ်ကကောလီကိုတိုက်ခဲ့တယ်အားလုံးလည်းသိတယ်ဓမ္မရာဇဝင်ပထမဆုံးခန်းကြီး16မှာလူဘလူကြီးကောလီကိုဒါဝိတ်တိုက်တယ်အဲ့ဘာဖြစ်လို့သူတိုက်နိုင်တာလဲသူ့အစွမ်းစားကြောင်လားမဟုတ်ပါဘာမေး तू ကသူများတော့စိတ်ဝင်စားလို့ तू တယောက်စားပဲ तू စိတ်ဝင်စားတာမဟုတ်ဘူး तू တယောက်စားစိတ်ဝင်စားရင်တော့မသေးုံတမဲပဲ तू ပြေးမှာပေါ့ဒါမဲ့ तू ဘသူတွေတော့စိတ်ဝင်စားလဲဣသရေလလူတွေတော့ तू စိတ်ဝင်စားတယ်ဖယားရဲ့နာမအတွက်သူစိတ်ဝင်စားတယ်။ဘာပြောလဲဆိုရင်ဖယားခင်ရဲ့နာမတော်ကိုနဲ့တမုတ်တဲ့ဖယားခင်နာမတော်နဲ့တမုတ်တဲ့ဣသရီလလူတွေကိုကျင်းဝါရမယ်ကြောင့်ဒီလူကဘလို့လူမို့လို့လဲလို့သူပြောတယ်။အတိတ်ဘေးကတော့သူဟာဖယားလူတွေအတွက်သူတွားပြီးတိုက်ပွဲဝင်တာ
အဲ့အဲ့လိုလူတွေလိုအပ်နေတယ်ငါတပါအကျိုးရှိလဲအဲ့အကျိုးရှိရပဲငါလုပ်မယ်ငါတို့အကျိုးမရှိရင်မလုပ်ဘူးဆိုတဲ့စိတ်ဓာတ်မျိုးရှိတဲ့လူတွေမဖြစ်ပါစေနဲ့အတကြီးတဲ့စိတ်ဓာတ်မျိုးရှိတဲ့လူတွေမဖြစ်ပါစေနဲ့ဒါဝိတ်ကိုဖျားပြင်ဘာလို့သုံးလို့ရလဲဆိုတော့ကိုကိုကိုစွန့်ပြီးတော့ကိုကိုကိုညင်းပယ်ပြီးဖျားနောက်ကိုလိုက်တဲ့အတွက်ဖျားလူတွေကိုအစေခံတဲ့အတွက်လူတွေအားလုံးကတော့အဲ့ဒီချိန်မှာဒါဝိတ်ကိုဂုံပြူကြတယ်ဟေးဒါဝိတ်မင်းကိုလျက်ကိုတိုက်နိုင်ခဲ့လို့အတွက်ဂုံပြူပါတယ်ဆိုပြီးတော့အားလုံးကဒါဝိတ်ကိုဂေါလျက်ကိုနိုင်လို့ဂုံပြူတယ်ဒါပေမဲ့ဖျားကန်တော့ဒါဝိတ်ဂေါလျက်ကိုနိုင်လို့ဂုံပြူတာမဟုတ်ဘူးလို့ဆိုဒါဝိတ်ချတာမှမဟုတ်တာဖျားသခင်ချပေးတာပဲဟာဒါဝိတ်ကတော့တစ်ခါလေးကြောက်ခဲနဲ့ပြစ်လိုက်တာပဲရှိတာဒါပေမဲ့လေးသွားစေတာဖျားသခင်ပဲဖြစ်တယ်ကြောက်တုံးတုံးလောင်းနေတော့တေချာပေါက်ဒီလိုလူဘလူးကြီးကမလဲသွားနိုင်မှုဖြစ်တယ်ဒါအရင်သိတာပါတယ်เนาะတင့်ဝင်တော့မှကြောက်ခဲနဲ့ပြစ်လဲတာမှမဟုတ်တာကျမတို့လူတွေကကြောက်ခဲနဲ့ပြည့်အောင်တော့ဘေးလဲမလဲလဲချပေးတာဖျားသခင်ပဲဖြစ်တယ်အဲ့တော့ဖျားသခင်ကဒါဝိတ်နိုင်လို့ဒါဝိတ်ခွန်အားကြီးလို့ဂုံပြူစရာအကြောင်းမရှိโอเคဖျားသခင်ကကျမတို့လုံနိုင်တာတွေအတွက်ဂုံပြူစရာအကြောင်းမရှိဘာဖြစ်လို့လဲဆိုတော့ကျမတို့လုံနိုင်တာတွေအားလုံးသူပဲထည့်ပေးထားတာတခါလေးကျရင်ကျမတို့လုံနိုင်တာကိုအရင်ကြွားချင်တယ်ဖျားသခင်အဲ့ဖျားသခင်ပြောတယ်ငါမျိုးထည့်ပေးထားတာဒါပေမဲ့ဖျားသခင်ဘာကိုဂုံပြုတ်လဲဆိုတော့ဒါဝိတ်ရဲ့သူများရဲ့အကျိုးအတွက်မတက်ရက်တဲ့အဲ့ဒီရဲရင်ချင်းစိတ်တဘောကိုကျိုးစွန့်တဲ့စိတ်တဘောကိုတော့ဖျားသခင်တကယ်ဂုံပြုတ်တယ်အဲ့ဒီနေ့ကျမတို့တက်တာထဲမှာလဲဖျားသခင်ကလူတွေဂုံပြုတ်တယ်လို့ကျမတို့ဂုံပြုတ်တာမဟုတ်ဘူးဆိုတာသိဖို့လိုတယ်ဖျားသခင်အတူအလုံးလုံးတဲ့သူတွေကအရေးချင်းရှိလို့ဖျားခင်အလုံးလုံးတာမဟုတ်ဘူးဖျားသခင်ကကျမတို့ရဲ့နှလုံးသားကိုကြည့်နေတယ်ဒီကျမတို့သူများအတွက်ဘလို့စိတ်ဝင်စားမှုရှိလဲသူများတွေဘလို့ပဲဖြစ်နေပါစေငါအစဉ်ပြေနေပြီးတာပဲဆိုရင်တော့အဲ့ဒါကျမတို့ဖျားတုံးလို့ရတဲ့စိတ်နေသဘောထားမျိုးမဟုတ်ငါကသူများအစေခံမယ်2023တည်ငါကိုပဲရှုမှတ်တာမဟုတ်တော့ပဲနဲ့ဖျားနဲ့ဖျားနိုင်ငံတော်နဲ့ဖျားလူတွေအတွက်ရှုမှတ်တဲ့နှစ်ကိုတော့ကျွန်တော်ကိုဖြစ်စေပါကျမတို့စတင်ပြီးတော့စက္ကန့်အနဲ့ဆူတောင်းရအောင်အာမင်အဲကြောင့်ယေရှုကသင်ပေးတယ်သူရဲ့တပည့်တွေတပည့်တော်12ယောက်သူတို့ကိုသင်ပေးတယ်သူကားတိုင်းမတက်ခင်မှာကားတိုင်းမတက်ခင်ညမှာစဉ်းစားကြည့်ပါတကယ်တော့ဒီဟာကတိတ်ကိုအရေးကြီးတဲ့အချိန်ရောက်နေပါပြီအဲ့လိုမျိုးချိန်မှာယေရှုကတပည့်တွေကိုဘာတင်ပေးလဲဆိုတော့အစေခံခြင်းကြောင့်တင်ပေးတယ်။အရေးကြီးတဲ့ကိစ္စကိုတင်ပေးတယ်။ယေရှုကခရစ်ယာန်ဖြစ်ခြင်းဆိုတဲ့အတိတ်ဘယ်ဟာကိုညင်းပယ်ပြီးသူတစ်ပါးရဲ့အကျိုးကိုရှုခြင်းဖြစ်တယ်ဆိုတာသိဖို့ရန်အတွက်တင်ပေးတယ်။ကိုအတွက်ကိုပဲအသက်ရှင်ဖို့ကိုအတွက်ကိုပဲဆုတောင်းဖို့ကိုဖြစ်ချင်တာတွေကိုပဲဖခင်ကိုဖြည့်ဆည်းပေးဖို့ပြောဖို့ယေရှုသင်ပေးခဲ့တာမဟုတ်ဘူးအမေတော်တော်များများသောခရစ်ယာန်တွေဝမ်းနေစရာအဲ့ဒါပဲလုပ်တယ်ယေရှုသင်ပေးခဲ့တာဗါလဲသူများရဲ့အစေကိုခံဖို့အဲ့ဒါယေရှုဘာလုပ်လဲဆိုတော့တပည့်တွေအလုံးထိုင်ကုန်မှထိုင်ခိုင်းပြီးတော့အဝတ်ကိုယူတယ်ရေစလုံးကိုယူပြီးတော့သူတို့ရဲ့ခြေထောက်ကိုဆေးပေးတယ်ယေရှုဝါဒါအလုံးမင်းခက်ခဲတဲ့အလုပ်ဖြစ်တယ်ကြည်မြတဲ့ပုံကိုတယောက်နေနဲ့သူများရဲ့ခြေထောက်ကိုဆေးဖို့ဆိုတာအလုံးခက်ခဲတဲ့အလုပ်တစ်ခုအဲယေရှုကလုပ်ပေးတယ်ဘာလို့လဲဆိုတော့တပည့်တွေကိုသင်ပေးခြင်းလို့ကျမတို့ကိုသင်ပေးခြင်းလို့ငါနာကိုလိုက်လူတွေရဲ့ဆေးကိုခံရမယ်ငါရဲ့နောက်ကိုလိုက်ရင်ကိုယ့်အကျိုးကိုပဲမကျက်သူ့တပားရဲ့အကျိုးကိုရှုမှတ်ရမယ်တပည့်တွေကအချင်းချင်းငင်းခုန်ကြတယ်ဘယ်သူကပိုကြီးမြတ်လဲဆိုပြီးတော့ဧဒရလည်းငါအကြီးမြတ်ဆုံးမယ်ငါအဖွဲထဲမှာဖွဲ့ကောင်းဆောင်တယ်ယောဟန်လည်းမဟုတ်ဘူးငါအဖွဲထဲမှာယေရှုချစ်ဆုံးအော်ဟိုတပည့်ကလည်းပြောတယ်မဟုတ်ဘူးမင်းတို့ကလိုအပ်လို့ရှင်ယေရှုကမင်းတို့ကိုမပြောငါပဲပြောတာအစားတောက်လွေငါပဲခေါ်တာသွားလို့ဆိုပြီးပြောတာလူတွေတောင်းတောင်းညင်းခုန်ကြတယ်ချင်းချင်းဒါပေမဲ့အဲ့ဒီအချိန်မှာယေရှုကဘာပြောလဲဆိုလို့ရှင်ကောင်းငင်နိုင်ငံမှာကြီးမြတ်ခြင်းနဲ့ဆိုရင်အစေကိုခံရမယ်ကြီးမြတ်ခြင်းနဲ့ဆိုအစေကိုခံရမယ်လူသားလောကကိုစေစားဖို့ရန်တော့လာတာမဟုတ်အစေခံဖို့ရန်တော့လာတယ်ယေရှုမြေကြီးမှာလာတာဟာလောကသားတွေကိုခိုင်းဖို့ရန်တော့လာတာမဟုတ်လောကသားတွေအတွက်လုပ်ပေးဖို့ရန်တော့လာတယ်
但是今天我在想看嘛，把我在想你了。都是把我路比不一样的。我在想我路啊的。除了路的过着过在想的家来的看嘛。变了的。我把我在想你啊的，我不想想比比，我把阿龙比送你比比。没事，今天表现的三天比着路的是有看嘛。也许我没有来的看路的是有看模样的来看。好歹路的没变走，好歹路的没高木，好歹路的节奏没提得不，特别没耶稣啊，路的谁看模样都拉个的。因为今麦路嘞，都哪个来开呢？都也切罗亚个来开呢？是啦，都路呗谁看模样都可你啦，撇的。哥哥哥，明白呀没？哥三那呢？告诉你喏，不然嘛，今麦路谁看嘛不好。第二呢呢，今麦路眼呢没变你的所以。我不如嘛，背干净再打洗奶嘛，唔好。露出来个，硬硬硬出来一样呢。过了这种钢筋背吧，是比如竖当家的。慢慢的，别看了等钢筋背成嘛的。但是别等我不老钢筋背路亚嘞，说等不老的也有人能弄到洗嘞，说人得过得啥嘛的。真的欧龙嘛，就把如姐姐们说耶，别看一节钢筋背嘞独立啊，一样我也有人独立背撇的。但是当你用的皮鞋钢筋背嘛不好，但一摇嘛皮鞋跟钢筋背嘛，皮鞋那个侬嘛背子也蛮碍事的，因为背路压的多了蛮碍事，不如说路里个钢筋的压来，过时嘛会压断。皮鞋跟个钢筋背咪背的都撇死去呐，皮鞋也意味着啥跟那物业意味着过啊，就马路阿片路苗的个钢筋压不严着撇的，让我们没完呢，阿妹。若东南镇看你那色的嘛，便宜的多呢，票买的多也叫我们一台。东南那色的，阿爷，那色啊，那色钞票的，对应的都挂牌子啊。东南看你那色的，阿爷，那色啊，那色钞，便宜多多的，阿老么老钱多张，明明这么多阿片得的，这内容这么阿记的，票买多多么个，么那苗呗，瞬间的，便宜的多阿罗扒漏了，扒嘛么漏赔呢？等你弄你的，特别美的，漂亮的多了，那那苗呗那瞬间的嘞，又有瞬间的了么好，那那苗呗所以是个弄里有动它的，那那苗呗所以是个弄啊爬来说，那弄那结实啊呢，别干呢，你今嘛如果说的亚麻呗一旦你弄今嘛如果那弄那结不严重么偏难，还没，皮亚的跟那个弄阿多路嘞阿多所以那弄那结不严重路嘞。你们嘛，路那个记得看嘛，也有的读哈，你们刚去压的读撇的，说就嘛容易啊。真啥的嘛，还给看你的爱瞧嘛，不要看啊，路瞧的呀，刚去没压家务的，怕将来说路线，等到的明早都没有这有接到嘞，啊，第一呢，你把呀，啥呀到嘞，我怎么啥呀家，到呀到嘞，我怎么到呀家。我个我到嘞，暖着么喂呀家，啊，老老月啊靠我看呀到嘞，没弄到一天嘛，多他呀家伊。路瞧的呀，不老呗，就是阿边老老，不老呗，高呢呀嘞，嘻嘻，啥呀嘞，到呀嘞，喂呀嘞，啊老细嘞。大伯妹，不多嘛，没老婆，爸讲来说了，也有木没事了，也有木没事，就是阿连那边，啥尼阿连那边，身边无没老婆，你讲啥的嘛？表达了那什么表达了？没弄到一天嘛，多他的了呗。你妈也这个呀？那爸来说，一包呢怕搞的，喏，一包呢怕搞的，说爸来怕我退来，一个包呢就别没怕出多来，哈，不是要问哪来？谁雇下来？不是问下来，也有背下来。那不是问下来，米老拿来，哈啦！啊，牛牛都别在那里那穿的呀。爸讲嘞，别干么么事卡，没弄老婆。而爹妈，把他妈我从今朝把面来说，爱姑娘，爱说的这把话对对的。但是不是我爱那太差呀的，请你说爸来说，今朝人一对口个，爱以为没事，爱以为什么？一个对的嘞。路呗，今毛路也，我以前呢不得比背干净呢不得得最快的，再过第一，超多度的呀，没背奶母，我若不落背奶妈嘞，你妈路苗的嘞，嘿，爸嘞，姑姑，
တင်းငယ်တယ်လို့ပဲမြင်တာအာချို့တွေကလည်းပြောတယ်ငါတို့မပေးနိုင်ဘူးငယ်သေးတယ်ကြောင်းသားပဲရှိသေးတယ်တချို့ပြောတယ်ကျွန်တော်တို့အလုတ်ကအခုမှစလုပ်တာကျွန်မမလေးရှားအသက်16နှစ်မှစရောက်တယ်ကျွန်တော်ဆေးဖို့တဖို့အသက်16နှစ်တည်းကနေအမြဲတမ်းမှန်မှန်ထဲတယ်အသက်ငယ်လို့ဆိုပြီးတော့လည်းကျွန်မအကြောင်းပြချက်မပေးမိသားစုရဲ့လိုအပ်ချက်သိများလို့ဆိုပြီးတော့လည်းကျွန်မအကြောင်းပြချက်မပေးအရင်ခက်ခဲတဲ့အချိန်တွေရှိတယ်လာကလည်းနည်းနည်းလေးပဲရတာအဲ့ဒီမှာစေဖို့တဖို့ပြန်ဖေးတော့ဘာမှကြံတော့တဲ့အချိန်တွေလည်းရှိရဒါပေမဲ့သစ္စာရှိရှိအမြဲတမ်းထိတ်ခဲ့တယ်ဘာအတွက်လဲဘာကြောင့်လဲဆိုတော့ကျမအဲ့ဒီစင်ရဲသား mindset ကျမထဲမှာမရှိကြဘူးစင်ရဲသား mindset ဆိုတော့ဘာလဲခုနအိတ်အတွေးခေါ်လိုမျိုးတေးသေးလေးနဲ့ငါမလုံလောက်ဘူးငါမရှိရလေဒါလေးပဲရှိရအဲ့လိုမျိုးမတွေးခေါ်တော့ဖခင်ကကျမကိုသူရဲ့အချစ်ဆုံးတော်သူလို့ကျမကိုခေါ်တယ်။အဲ့ဒီတွေ့ကြောင့်မလို့ကျမဒီသူပိုင်တဲ့အရာအလုံးကကျမပိုင်တဲ့အရာဖြစ်တယ်။အဲကြောင့်မို့ကျမစင်ရဲသားမဟုတ်ဘူး။အဲ့လိုကျမမရှိလို့မပေးနိုင်ဘူးဆိုတဲ့အတွေးခေါ်မျိုးကျမလုံးဝကျမဘဝသက်သာထဲမှာနေရာမပေးခြင်း။အဲကြောင့်ကျမအမြဲတမ်းပေးကန်းတယ်။လကနည်းနည်းလေးရတဲ့အချိန်ခလေးကနေပြီးတော့ခက်ခဲတဲ့သူတွေအမြဲတမ်းကူညီတယ်။အလုံးဝထဲ့ရင်အမြဲတမ်းတိုးပြီးတော့နှစ်တိုင်းမှထဲ့နိုင်ဖို့ရန်အတွက်အမြဲတမ်းစက္ကတ်တယ်။ဘာကြောင့်မို့လို့လဲ။ရဲ့ရောတဲ့အတွေးခေါ်ကိုကျမမွေးမြူခြင်းလို့ဖြစ်တယ်။အဲ့အတွေးခေါ်ရှိရတယ်ဘာလို့လဲ။ယူရရှိကယောယူရရှိကယောကအမြဲတမ်းပတ်စံကိုအိတ်ထဲမှာတူထားတယ်လို့ပြောတယ်။ကျမ်းစာမှာ။အဲ့တော့အဲ့အတွေးခေါ်ရှိရလူကလေစင်းရဲသားအတွေးခေါ်ပဲရှိရ။ခိုးမယ်၊ဝက်မယ်၊နှိုက်မယ်။အဲ့ဒါပဲစဉ်းစားတယ်။ပေးမယ်ဆိုတဲ့အတွေးခေါ်မစဉ်းစားဘူး။အဲ့ကြောင့်တရက်မှာလေယေရှုရဲ့စီကိုလူတယောက်ကနော်အမျိုးသမီးတယောက်ကလာပြီးသူ့ရဲ့အဖိုးထိုက်တဲ့ကြောက်ဖြူအိုးရို့သူခွဲပြီးတော့ယေရှုရဲ့ခြေထောက်မှာနော်ဒီအယံမွေးတဲ့နတ်သားစီနဲ့လိမ့်အဲ့လိုမျိုးလိမ့်တာကိုမြင်တဲ့အခါမှာသူကဘာပြောလဲအချိုးမဲ့ကုံဆုံးစေတယ်တဲ့ဒါအချိုးမဲ့မင်းလုံတာပဲမင်းမရှိတဲ့ကြားထဲကနေလောက်ရတာဒါအဲ့လိုမျိုးမပေးသင့်ဘူးနှမျောတယ်မရက်ရောနိုင်ဘူးကိုတော့ပဲကိုတိတဲ့သူကဘယ်တော့မှသူများကိုမရက်ရောအရင်များလုံးနဲ့ပေးတာအဲ့လောက်ကြီးမပေးသင့်ဘူးလို့ပြောတယ်အဲ့လိုမျိုးလူကဘာဖြစ်လာလဲနောက်ဆုံးဆုံးသက်ကယေရှုကိုရောင်းစားတဲ့လူဖြစ်လာတယ်ငွေ30တဲနဲ့ငွေ30တဲနဲ့ပြန်ပြီးဝယ်တဲ့ခါကတော့မြေတစ်ခုပဲရတယ်အဲ့ဒါတော့မှတင်းချိုင်းနာတင်းချိုင်းလိုမျိုးဖြစ်သွားတဲ့မြေဆိုတနည်းအားဖြင့်ပြောရမယ်ဆိုမြို့ထဲမှာတော့ရတာမဟုတ်ပါဘူးမြို့ပြင်သားမှာပဲရတဲ့နေရာဖြစ်သွားတယ်အဲ့တော့မများပါဘူးဒီငွေ30တဲနဲ့ယေရှုကိုရောင်းစားတဲ့လူဖြစ်လာတယ်လူအချို့တွေကလေရက်ရုံးမှုမရှိတဲ့အခါမှာဝိညာဉ်ရမှာတစ္ဆာမရှိတော့ဘုရားအပေါ်မှာတစ္ဆာမရှိတော့အဲ့တော့ကျမတို့ဒီငွေကြီးနဲ့ပတ်သက်ပြီးကျမတို့နှလုံးသားဘလို့ရှိလဲဆိုဆန်းစစ်ပါငွေကြီးနဲ့ပတ်သက်ပြီးရက်ရိုးတဲ့နှလုံးသားမရှိဘူးဆိုရင်အနည်းငယ်တိတ်များတယ်အဲ့တော့အဲ့အတွေးခေါ်နဲ့မတော်ပါနဲ့အဲ့အတွေးခေါ်ရှိတဲ့သူကအရန်နှလုံးသားကျင်းတယ်ဒုတိယသစင်ကတော့ဗာလေးဆိုတရားဟောရကျမ်းအခန်းကြီး28အငယ်1မှာเนาะတရားဟောရကျမ်းအခန်းကြီး28အငယ်1မှာသင်ဘုရားခင်ထာဝရဘုရားစကားတော်နားထောင်လေသင်ပေါ်မှာရောက်လာတဲ့ကောင်းကြီးမင်္ဂလာများဟူမူကအငယ်9မှာချင်းတောင်းနိုင်၎င်းမုံနေသောခွန်းနဲ့၎င်းမင်္ဂလာရှိလိမ့်မည်ဒုတိယအစင်ငွေကြီးနဲ့ပတ်သက်တဲ့အတွေးခေါ်ဘလို့ဆိုချင်းတောင်းအတွေးခေါ်အဲ့နဲ့ချင်းတောင်းဘုရားပို့ကြည့်လေချင်းအောင်ပူကြည့်ရအလုံးလေးသိတယ်နော်အဲ့တော့ချင်းအောင်တွေးကိုဆိုပါလေနှလုံးသားကြေတာငွေကြီးနဲ့ပတ်သက်ပြီးတော့ကြေပြောငါကောင်းကြီးရတယ်ငါချင်းတောင်းတော့ကောင်းကြီးရတယ်အဲ့ဒီအတွက်ကြောင့်ငါအမြိုက်ပြန်ပေးမယ်တင်းကမြန်မြန်ပေးဖို့ဆုံးဖြတ်လေးလေးမြန်မြန်တင်ကောင်းကြီးရလေးလေးပဲဘာဖြစ်လို့လဲတင်းချင်းအောင်တွေးခေါ်ရှိတာဖြစ်တဲ့အတွက်ချင်းအောင်နဲ့အပြည့်ပြန်ပြီးတော့ကောင်းကြီးခံစားရမယ်အဲ့လောက်ပဲအသွေးခေါ်ရှိတာဖြစ်ရင်အဲ့လောက်ပဲပြန်ရမယ်ချင်းတောင်းလောက်အသွေးခေါ်ရှိရငွေကြီးနဲ့ပတ်သက်တဲ့နှလုံးသားရှိရဆိုရင်ချင်းတောင်းနဲ့အပြည့်ပြန်ရမယ်ဟာလေလုယာအာမင်အဲ့တော့ကျမ်းစာထဲမှာချင်းတောင်းနဲ့အသွေးခေါ်ရှိရနောက်တဲ့အမျိုးသမီးတစ်ယောက်ရှိရဓမ္မရာဆိုရင်တတိယဆောင်အခန်းကြီး19မှာဇရတဲ့မျိုးကအမျိုးသမီးသူကအေလိယာကိုမုတ်ကြွေးခဲ့တဲ့မုတ်ဆိုးမဖြစ်တဲ့သူတကယ်တော့သူနဲ့သူ့ရဲ့သားကနောက်ဆုံးညစာစားဖို့အတွက်မုံညက်လက်သုပ်ပဲရှိရတဲ့စီအနှင်းငယ်ပဲရှိရယ်။အိမ်မုံညက်လေးချင်းနှောင်းထဲမှာထည့်ထားတယ်။ချင်းနှောင်းထဲမှာထည့်ထားတယ်။ဟာလေလုယာ။ဒါမဲ့အဲ့ဒီအရာလေးကိုသူပေးလိုက်တယ်။
chin down long the long that she did at work. Oh, but a mokalian and name gave a she with me chin down name and tate had it. Mope it a karma. Payat can do don't in a chowla below. Mole mago, seal mayo yare a queen of payat can be. Hallelujah, amen. Did it then chin down long the long that she a big engine but the beat on the long that jay lily. Yay, yo lily. Payalit them tapido, bailo ya lily. The main lacana, gongji mingalari, canzalo yala, my pity. Yeshu Christo da jamulu ne me lakna lo de ka mong a lo ne nga na ka pe de ka ma de be ri ya ba ne kaw le a ri mou de o ain ne ma kaw bu ba ne kaw le chin down ne kaw de ye yo zwa ne pe de ka lu dai ngo pe de ka ye yo zwa ne jan ne sat na taung naw ma jan ne he an o sia tit kaw ne phaya ye nai ngan naw wa le pe le pe bo na lo na shi le then tapi no kongji kan za ya li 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 be ero ma pe be ne su taung ni le tu de su taung naw khana yet pi lo sa pi pe ba lo a pe chin ne elo pyo lo su taung chin jo ma tin de da mo da me su taung chin di a mye da jo ma ri ye let do action ne taik ko ta sai ma de chan sa ma de lo pyo de wat de ye shi ma pa le o ma cha ne de nin twa lai me lu chu ri ya wet law be a chin ni shi ya wet law byo chin ni so then wet phit ni lo juma byo chin na mo win yin ya atat ta ma ma ji thwa bu de ge let twi atat ta ma shi de a kha ma ten kaung ne a ya ri phaya ba law pe chin pe chin pe lo ma ya bu phit de a lo ko dai nga yin che ji thwa de atat ta ma tat shin mu lo de na long da che bo yan twa lo de ten na long da ga chin naw law phit lai phaya kin chin naw ne kaung ji be me da le naw ma ka de bu no tou tan chan khan ni thong juma lo du kwa ji ya aw tou tan chan အခန်းကြီး၃အငယ်၉ကနေ၁၀မှာနော်သုတ်တန်ကျန်အခန်းကြီး၃အငယ်၉ကနေ၁၀မှာတွင်ဖန်1 2 3တင်ဒီကိုအုပ်စာနဲ့အဦးသည်သောအသီးနဲ့ရှိသမျှကိုသာရဖျားအပူဇော်လို့သောပြလင်တင်ဤဇပကြီးတို့သည်ကျွေဝ၍ဇပသည်နေရသာတို့ကိုအသက်သောဇပရေရှံလိမ့်မည်ဟာလေလုယာကိုအုပ်စာနဲ့အဦးသည်သောအသီးရှိသမျှကိုကြတော့ဘာကိုပြောချင်တာလဲဆိုစေဖို့တဖို့ပဲမဟုတ်တော့ကိုယ့်ရဲ့ဥစ္စာတွေကနေစေဖို့ကိုဖို့တွေကနေစေဖို့တဖို့ကတော့ဘုရားဥစ္စာအဲစေဖို့ကိုဖို့ကတော့သင်ဥစ္စာအဲကိုဥစ္စာသေးကနေပြီးတော့ဘုရားသခင်ကိုပေးတာအဦးသီးဆိုတာကတော့ကိုဥစ္စာတွေကနေပြီးတော့ပထမဦးဆုံးရတဲ့အရာကိုပေးတာသင်ပေးကန်းခြင်းကတာ၍နှလုံးသားကြေလာတာဖြစ်တယ်ဒါဝင်ရပေးတာပဲမဟုတ်တော့တဲ့နှလုံးသားကြဲလာတာအဲ့လိုတင်ကြဲလာတယ်ဆိုရင်နဲ့ဖရာခင်ကဘာနဲ့ပြီးမလဲဇပဂျီနိုင်ကျွေဝါလိမ့်မယ်ဇပဂျီလိုက်ကောင်းကြီးပြီးမယ်ချင်းတောင်းနဲ့ပဲပြီးတာမဟုတ်တော့တင့်ကိုပြီးတဲ့အရာကဇပဂျီလိုက်ဖရာခင်ကကျွေဝါချင်းပြီးမယ်အဲ့တော့ပထမအဆင့်ကတော့8အဆင့်ကတော့မပြီးချင်တဲ့လူခိုးပဲခိုးချင်တဲ့လူရပဲရချင်တဲ့လူအဲ့ဒါ8အဆင့်ဒုတိယအဆင့်ကတော့ချင်းတောင်းအဆင့်ချင်းတောင်းအဆင့်ကတော့ရရိုးစွာနဲ့ပေးတယ်ရှိတဲ့အရာပေးဒါပေမဲ့တတိယအဆင့်ကတော့ဇပကြီးအဆင့်အဲ့ဒါကတော့ရရိုးစွာနဲ့ပေးတယ်တာ၍ပေးအဲ့လိုမျိုးပေးရင်တင်ကုန်တင်ဇပကြီးတွေမှာကျွေဝပြီးဇပတိနေရတစားဗလာတို့အတ္တသောဇပကြီးရှန်စီလိမ့်မယ်ရိုးရိုးဇပကြီးတော့မဟုတ်အတ္တသောဇပကြီးဖျားခင်အကောင်းဆုံးသောအရာတွေနဲ့ပြည့်ရှံရတဲ့အခွင့်ဖျားခင်တင်ကိုပေးမယ်ဟာလေလုယာအဲ့ဒီအချိန်တွေထိသွားရအောင်2021ဒီကျွန်တော်ကျမဒီရဖို့ရန်တော့ပဲစဉ်းစားတဲ့နှစ်မဟုတ်တော့ဘူးပေးဖို့ရန်တော့စတဲ့ဆုံးဖြတ်တဲ့နှစ်ဖြစ်တယ်ပေးရအောင်ကြွေဝခြင်းတွေတင်းသက်တာတွေမှာရောက်လာမှာဖြစ်တယ်ဟာလေလုယာအာမင်အဲ့တော့ကျမတို့ကငါဆိုတဲ့အရာနဲ့ပြည့်နေတယ်ဆိုရင်ဖျားထားတဲ့ယူပါယုံမရောက်နိုင်ကျမတို့ကငါဆိုတဲ့အရာနဲ့ပဲပြည့်နေတယ်ဆိုရင်ပဝင်းကျင်လူတွေအစေခံတဲ့သူဖြစ်လာမှာမဟုတ်ဘူးငါဆိုတဲ့အရာနဲ့ပဲပြည့်နေတယ်ဆိုရင်ကျမတို့ပေးကမ်းတဲ့သူဖြစ်လာမှာမဟုတ်ဘူးဒါပေမဲ့ကျမတို့အဲ့ဒီငါဆိုတဲ့အရာကိုညင်းပင်မယ်ဆိုရင်ဖျားရဲ့ယူပါယုံကိုမြင်လာမယ်ဖျားရဲ့လမ်းတော်ကိုလိုက်လျှောက်တဲ့သူတွေဖြစ်လာမယ်ဖျားကကောင်းကြီးပေးလို့ရတဲ့သူတွေဖြစ်လာမယ်အဲ့တော့ငါကိုကျမတို့ဖေးဖို့လိုတယ်အချို့လူတွေဆိုရင်ငါဆိုတဲ့အရာပြည့်နေလို့ကြီးစုတော်တော်မချီးမွမ်းနိုင်တော့ငါ့ကိုဘုရားသခင်ကမလုပ်ပေးဘူးငါကြတော့ပြစ်ထားတယ်စသဖြင့်ငါပဲရှေ့တန်းတင်နေတော့
ဖះပြုတ်ထားပေးတဲ့ကျေးဇူးတော်တွေကိုတော့မှ तू ကမချီးမွမ်းတတ်တော့ဘူးမသိဖះကညသူ့ပုံမှာအကျွေးရှိတဲ့ပုံပဲဖះကညကျမတို့အကျွေးရှိလို့ကောင်းကြီးပေးတာမဟုတ်ပါဘူးဖះကညကျမတို့ပုံမှာဘာအကျွေးမှမရှိပါကျမတို့ကသာဖះပုံမှာအကျွေးရှိရကျမတို့တူအသေးခံပေးတယ်ကျမတို့အပြစ်တွေအတွက် तू စေကြောပေးတယ်ဖះကကျမတို့ပုံမှာအကျွေးမရှိအကျွေးရှိတဲ့ပုံစံနဲ့ဖះကမဆက်ဆံပါနဲ့ငါပဲဘဟုပြုတဲ့လူတွေကကျေးဇူးမတင်တတ်ဘူးဖြစ်တယ်။ဖခင်ကလည်းကျေးဇူးမတင်တတ်တယ်လို့ပဝင်းကျင်ကလူတွေကိုလည်းကျေးဇူးမတင်တတ်။ပဝင်းကျင်ကလူတွေကလည်းသူ့ကိုပဲအစေခံရမယ်ဆိုပြီးစိတ်ကစွဲနေတယ်။တကယ်တော့မိတ်ဆွေတင်ဘေးနာလူတွေတင်တငယ်ချင်းမိတ်ဆွေတွေတင်ခင်မွန်းတဲ့ဇနီးတဲ့တာသမီအားလုံးကယနေ့ကျေးဇူးတော်ကြောင့်တင်အနာမှာရှိနေတာဖြစ်တယ်။အဲ့ဒီသူတွေဟာတင်ပေါ်မှာဘာအကျွေးမှမရှိပါဘူး။တင်ကိုသူတို့လုတ်ပေးနေတာစိတ်ဝင်စားပေးတာချစ်ပေးတာလမ်းပြပေးတာအားလုံးကကျေးဇူးတော်တသက်ချောင်းဖြစ်တယ်အာမင်အဲ့တော့ကျမတို့ဒီငါဆိုတဲ့အရာကိုရှေ့တန်းတင်လိုက်ငါ့ကို तू ကလုတ်ပေးရမှာပေါ့ငါ့ကို तू ကဘာလို့ကောင်းကောင်းဘာကြောင့်မလုတ်ပေးတာလဲငါဆိုတဲ့အရာကိုရှေ့တန်းတင်ရင်လေကျမတို့ကလေအတ္တပဲကြီးလာပြီးတော့ကျေးဇူးတော်မချီးမွမ်းကျေးဇူးတော်မတိတက်တဲ့လူလူတွေကိုကျေးဇူးမတင်တက်တဲ့လူလူတွေကိုတန်ဖိုးမထားတတ်တဲ့လူဖြစ်သွားလိမ့်မယ်ကျမဆုတောင်းပေးပါတယ်မိတ်ဆွေတင်ရဲ့2021ဟာအဲ့လို one day ဇာနဲ့ပြည့်တဲ့ဘုံနှစ်ကြီးမဖြစ်စေချင်ဘူးကိုပဲဘ ਹੁ ပြုရင်ဘ ਹੁ ပြုရင်နဲ့ကျမတို့ကချစ်ချင်းမြတ်တာတွေကုံဆုံးသွားတဲ့သူတွေမဖြစ်စေချင်ဘူးကျမဆူတောင်းပေးတယ်မိတ်ဆွေရဲ့2021ကတကယ်ကိုကိုကြိုးစွန့်ပြီးကိုညင်းပေးပြီးဖရာသခင်ရဲ့နှလုံးသားနဲ့အသက်ရှင်ပြီးကျေးဇူးတော်အများကြီးချီးမွမ်းနိုင်တဲ့နဲ့ပိုပြီးကောင်းကြီးခံစားရတဲ့နဲ့လူတွေများစွာအတွက်ကောင်းကြီးမင်္ဂလာဖြစ်မဲ့နှစ်လို့ကျမအထူးပဲဆူတောင်းပေးပါတယ်မိတ်ဆွေလည်းအဲ့ဒီအရာမျိုးဖြစ်ချင်တဲ့ဆန္ဒရှိပါလို့အပိတိုက်တွန်းခြင်းနဲ့ဟာလေလုယာကျမနဲ့အတူတကွဆုတောင်းရအောင်ဖခင်ခင်ထမကိုယ့်ရဲ့တတ်တာကိုစက္ကန့်အနံ့ရအောင်ဖခင်ခင်ပြောပါကိုတော်ကျွန်တော်ကျမနှလုံးသားကိုပြောင်းလဲပေးပါပြောင်းလဲဖို့လိုသေးတယ်ကျမတို့အားလုံးကျမအပါဝင်ပါကျမတို့ကလူဖြစ်တဲ့အခါကျမပြောသလိုခရီးစီးချောင်းရကိုပဲပို့ပြီးအာယုံဆိုင်ဖို့ရတော့များလာတဲ့ခစ်ကြီးမှာကျမတို့ကို့အတွက်ပဲကိုမကြည့်တော့ပဲလေပဝင်းကျင်ကိုကောင်းကြီးဖြစ်စေတဲ့သူလူတွေကိုမမေ့တဲ့သူဖះကိုမမေ့တဲ့သူကျေးဇူးတော်ကိုအစင်ချီးမွားနိုင်တဲ့သူတွေဖြစ်ဖို့အတွက်စက္ကန့်အနဲ့ဆုတောင်းရအောင်ဖះခင်တမတိုးဝင်မျိုးကျမတို့ပြောရအောင်ကိုရိုကျွန်တော်ကိုပြောင်းလဲပေးပါဟာလေလုယာခိုရာမရှိခီရီယန်ဒလာဘာရေတေတေရာဘာရှိခီရီယန်ဒလာဘာရှိခါရာဘာစိခေရာဘာရှာထာလာမရေတေတေဟီရီယန်ဒလာဘာစီရီယန်ဒလာမခီရီယန်ဒလာဘာရေတေဥရာဘာရှိတာလာဘာခီရီယန်ဒလာမရေဘာရှာထာလာမခိုရာဘာစိခေရာမရှာရာကိုရောသမီးဆုတောင်းပေးပါတယ်ကြည့်ရှုနေကြတဲ့သားသမီးတွေအိုးကိုရောတယောက်ချင်းစီတိုင်းဟာဖယားတကယ်ကိုရောပြုတ်ပြောင်းလဲပေးတဲ့နှုတ်ကပတ်တော်ကိုကြားတဲ့အခါတကယ်အသက်တာတွေပြောင်းလဲခြင်းတွေဖြစ်လာပါမိကြအောင်သမီးဆုတောင်းပေးပါတယ်2020ဟာကိုရောပေးတဲ့ကောင်းကြီးမင်္ဂလာပါ2021မှာလေကိုရောပေးအောင်မယ့်ကောင်းကြီးမင်္ဂလာတွေကျေးဇူးတင်တယ်အဲ့မေကိုရောအဲ့ဒီကောင်းကြီးတွေကျွန်ုပ်မှာပဲမရက်တန့်သွားပါစေနဲ့။သူများစီကိုပြန်လေးစီးစင်းလာဖို့ရန်တော့ကျွန်ုပ်ဆုတောင်းပါတယ်ဖ။ကျွန်ုပ်တို့ရဲ့အသက်တာဟာအသက်ကြီးတဲ့အသက်တာမဟုတ်ဖ ೇನೆ ။တကယ်ကိုကျိုးကိုစွန့်ပြီးယေရှုခရစ်တော်ကဲ့သို့ကိုညင်းပေပြီးကားတိုင်းကိုထမ်းနေသူတွေကျွန်ုပ်တို့အရောက်ချင်းစီတာအဲ့ဒီနှလုံးသားကိုရနိုင်မှမိကြောင်းမာစားပါ။တာပြီးရင်ကျက်ချင်းတွေကိုကိုဆွဲခေါ်တော်မူပါဖာယူပါယုံနဲ့မြင်စေပါကိုတော်ပေးတဲ့ယူပါယုံနဲ့မြင်စေပါကိုတော်ထားတဲ့ကြီးမားတဲ့ယူပါယုံတွေပေးရမယ့်အဖို့ခါတွေကိုပေးခြင်းနဲ့နှလုံးသားတွေရောက်ချင်းစီတိုင်းကိုကိုတော်ထည့်ပေးတော်မူပါဖာလူတွေကိုအစေခံဖို့ရတဲ့မကြောက်တဲ့သူတွေလူတွေကိုအစေခံဖို့ရတဲ့အမြဲတမ်းမှစိတ်တဘောရှိတဲ့သူတွေအရောက်ချင်းစီတိုင်းဖြစ်စေပါကိုတော်ကျွန်တို့အစေခံသလိုကိုတော်လူတွေကိုကျွန်တို့ဒီအစေခံတော်သူတွေဖြစ်ကိုတော်အသုံးပြုတော်မူပါဖာထို့ပြင်ကိုတော်ဆူတောင်းပါတယ်။တာပြည့်သမီးတွေပေးကမ်းခြင်းတွေစွန့်ချေခြင်းတွေမှာနှလုံးသားတွေမှာအားကြီးလာသေးပါ။ကိုပဲစိတ်ဝင်စားပြီးတော့ကိုရောငါပြည့်စုံဖို့ငါအတွက်မလောက်သေးဘူးဆိုတဲ့အသွေးခေါ်တွေစင်ရတာအသွေးခေါ်တွေကလည်းလွတ်မြောက်ပါမိကြောင်းကျွန်တော်ကောင်းချီးပေးလဲဆူတောင်းပါတယ်။တို့တူးချင်းစီတိုင်းဟာဖရာသခင်ကိုအများကြီးကျေးဇူးတော်ချီးမွမ်းနိုင်တဲ့သူတွေဖြစ်စေပါ။တာရွေးပေးနိုင်တဲ့သူတွေဖြစ်စေပါ။တာရွေးအစေခံနိုင်တဲ့နှစ်ဖြစ်စေပါ။
သာ၍ဖခင်ရဲ့အလိုတော်ကိုပြည့်စုံစေသောသူတွေဖြစ်ကိုရောအသုံးပြုပါမိကြောင်းအယောက်ချင်းစီတိုင်းကိုကိုပြုပြင်ပေးပါပြောင်းလဲပေးပါမိကြောင်းသမီးစက္ကန့်အနှမတွေသာ၍အဓိပ္ပာယ်ရှိတဲ့ခြေလမ်းတွေကိုလှမ်းနိုင်ပါမိကြောင်းကိုရောမဆတော်မူပါကောင်းကြီးပေးလဲသမီးစက္ကန့်အနှဆုတောင်းတဲ့ခါမှာယေရှုဖခင်နာမ၌ဆုတောင်းပါရဲ့ဖာအာမင်အာမင်ဟာလေလုယာအရင်မှကျမတို့စိတ်လှုပ်ရှားတယ်2021ရာမိတ်ဆွေတဲ့ကောင်းတဲ့အရာတွေလာတော့မှဖြစ်တယ်ဒီနေ့တည်းကကျမတို့ပြင်ဆင်ရအောင်နောက်အပတ်ဆိုရင်နောက်နှစ်ထဲကိုကျမတို့ရောက်ပြီးဖြစ်တယ်ဒီနေ့တည်းကနေကျမတို့ပြင်ဆင်ရအောင်ဆုံးဖြတ်ချက်တွေချရအောင်ဖရဲခင်မိတ်ဆွေတဲ့အကောင်းဆုံးသောအရာတွေနဲ့နှစ်သစ်မှာစောင့်ကြိုနေရလို့ကျမအထူးပဲယုံကြည်အရောက်ချင်းစီအောင်ကိုဖရဲခင်ကောင်းချီးပေးပါစေ